BB Family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့စက်တင်ဘာလ29ရက်နေ့ရဲ့မနက်ခင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်ဟုတ်ကဲ့ကျွန်တော်မနေ့ညကသတင်းမတင်ဆက်ခဲ့နိုင်တော့လဲကျွန်တော်ဒုဗေတောင်းပန်လုပ်ပါတယ်ဟုတ်ကဲ့ဒီနေ့မနက်မှာတော့ကျွန်တော်စူးစမ်းပြီးတော့သတင်းတွေအစုံကိုစူးစမ်းပြီးတင်ဆက်ထားပါတယ်နော်ကျွန်တော်ဒီမနက်မှာတင်ဆက်ပေးချင်တဲ့သတင်းတွေကတော့အမျိုးသား၃ဦးအမျိုးသမီး၂ဦးပါဝင်တဲ့ဓမြအဖွဲ့ဟာဆိုင်ငံနဲ့ရောက်ရှိလာပြီးဆိုင်မှာရှိတဲ့ပစ္စည်းအကုန်လူရဲယူဆောင်သွားတာပါအားလုံးတော်လိုင်းရေးရလက်ကမ်းကြိုးစိုးနေပါလေတော်လိုင်းနေမြေတွေကလက်ကမ်းကြိုးစိုးတော်လိုင်းရေးတွေကအားလုံးကိုအောင်ပါဝင်ပြီးတော့ဒီကြပါစစ်အုပ်စုမြောင်းလိုင်းရဲ့စနစ်ဆိုးတွေကိုအားလုံးကိုအောင်တိုက်ဖြတ်ကြဖို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ခြင်းပါလေဗျာဟုတ်ကဲ့ပြီးတော့မန္တလေးမြို့နယ်ဘလောက်ကမြို့တွေကိုဘလောက်ဒီကျွန်တော်တက်ခွက်တဲ့ဝင်းရတိုက်ခတ်နေလို့ဆိုချိန်နေလို့အရင်စီရင်ရှုပ်ပြီးသွားတဲ့အချိန်မှာကျွန်တော်အနေနဲ့ကြတော့တနေငလုံးတချို့တက်တွေကိုချိန်ဆက်ဖို့အချိန်မရတော့ချိန်မမီတော့တို့လည်းစီရင်နေတဲ့အရင်လုံးခွေးတစ်ပန်းလုံးနေရတယ်မကယ်ထုတ်နိုင်ဘူးမင်းတို့နှစ်ကောင်တော့တကောင်းမှအိုးတွေပေါင်းတော့မှရှိတဲ့ကောင်မဟုတ်ဘူးသိလားနိုင်ငံတော်အနာတိတ်တစ္ဆာဖောက်နိုင်ငံတော်ပုံကံမှုကျူးလွန်ထားတဲ့ကောင်လေးကိုအတက်ဆက်ထောင်းတိုင်လုပ်သေးရမင်းတို့နှစ်ကောင်လုံးကဥပဒေပြပမှာကြီးပဲနော်။ဘာကြောင့်ခင်ဗျအဲ့လိုစကားစဘူပြောရတာလဲလို့ပြောတယ်။ငင်းချမ်းကြီးဖိတ်ခေါ်တယ်။ဒါကျွန်တော်ထိအောင်ပြောပြ။နော်လက်နဲ့ဆုံးလှုပ်ပြီးလာတယ်။ तू ကြတော့လက်နဲ့ကင်ထားတယ်။လက်ရှိ तू ဖိတ်ခေါ်နေတဲ့အချိန်မှာကို तू စပြီးဖိတ်ခေါ်လိုက်တဲ့အချိန်ကစပြီးအခုကျွန်တော်လိုက်ရှိုးပြောတဲ့အချိန်ထိကိုနော်နေရ16ခုမှာဘုံ84လုံးကျဲချဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလူလူရှင်းသတင်းသုံးပုတ်လေးကနေစလိုက်အောင်နော်အဲ့တော့ပထမတစ်ပုတ်ကတော့ဇီကဘာဥခင်ရွှေကိုပြစ်တဲ့ shop ပို့ရေးစစ်ကောင်စီကလွတ်ပေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒါတော့မနေ့ကတက်လာတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့တခိုးကြီးလို့ပြောရမှာပေါ့နော်ဇီကဘာဥခင်ရွှေပေါ့နော်ပြန်လဲပြီးတော့လွတ်မြောက်တဲ့အခြေအနေလေးဖြစ်ပါတယ်နော်အဲ့တော့မင်းအောင်လိုင်းနဲ့ပြန်ပေါင်းပြီးတော့ဘာတွေဆက်လုပ်မလဲဆိုတော့စောင့်ကြည့်အောင်ပေါ့နော်နောက်ထပ်သတင်းတစ်ပုတ်ကတော့လာရှုမြို့ကိုစစ်ကောင်စီဘုံထက်ကျဲသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့မနေ့ည8:34မိနစ်လောက်မှာပေါ့နော်လာရှုမြို့ကိုစစ်ကောင်စီကဘုံထက်ကျဲသွားတယ်ပေါ့နော်အဲ့တော့အထိအခိုက်တွေကတော့သူတို့ထပ်ပြီးတော့မရေးထားသေးဘူးပေါ့နော်ကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဂိုင်းတိုင်းမုံရွာမြို့နယ်နဝရက်ရွှေဆိုင်မှာပေါ့နော်ဒီရတနာဆိုင်မှာဓမြတိုက်ခါရတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့နိုင်ငံကဒီလိုမျိုးစစ်ဖြစ်နေတဲ့အချိန်မှာပေါ့နော်တောကြောင်တွေကဒီလိုမျိုးလက်ခံပေါင်းခတ်နေတဲ့အချိန်ဖြစ်ပါတယ်နော်အဲ့တော့ဘလောက်ပဲတောကြောင်တွေဒီတခိုးတွေဘလောက်များများပေါ့နော်စစ်တပ်ကဖမ်းဆီးရေးယူတာမျိုးတွေလည်းမလုပ်နိုင်ဘူးဆိုတာတွေ့ရပါတယ်နော်အဲ့တော့ဒီသတင်းကြေညာထားတဲ့ဟာလေးကျွန်တော်ကြည့်အောင်နော်ဒီပါဝင်တဲ့ဓမြအဖွဲ့ကစကိုင်းတိုင်းမုံရွာမြို့ပေါ်ကနဝရက်ရတနာဆိုင်ကိုနေခင်းချိန်မှာအနူချမ်းစီဓမြတိုက်တဲ့ဖြစ်စဉ်တစ်ခုပြီးခဲ့တဲ့3ရက်ကဖြစ်ပွားခဲ့ပါတယ်စက်တင်ဘာလ26ရက်နေ့လယ်12နာရီဝန်းကျင်မှာမုံရွာမြို့မြောက်ရီရက်ကွက်မြစ်တာလမ်းသွဲတက်မှာရှိတဲ့နဝရက်စိန်လက်တီနယ်ရတနာရွှေဆိုင်ကိုအမျိုးသား3ဦးအမျိုးသမီး2ဦးပါဝင်တဲ့ဓမြအဖွဲ့ဟာဆိုင်ငံနဲ့ရောက်ရှိလာပြီးဆိုင်မှာရှိတဲ့ပစ္စည်းအကုန်လူရဲယူဆောင်သွားတာပါအဆိုပါရတနာဆိုင်ဘက်ကထုတ်ပြန်ထားတဲ့ CCTV မှတ်တမ်းတွေအရဓမြတိုက်အနုချမ်းစီလူရက်သူတွေဟာဆိုင်ထဲကိုတနက်ကင်ဆောင်ပြီးအေးအေးဆက်စစ်ဝင်ရောက်လာခဲ့တာကိုတွေ့ရပါတယ်။ဓမြအုပ်စုဟာနေအိမ်ထဲကစိန်၊ရွှေနဲ့အဖိုးတန်ပစ္စည်းတွေကိုလည်းအေးအေးဆက်စစ်ယူဆောင်သွားပြီးမှပြန်လည်ထွက်ခွာသွားတာလည်းဖြစ်ပါတယ်။စေအုပ်စုကခိုးဆိုးလူရက်တွေကိုဖမ်းဆီးအေးအေးယူတာမရှိရကြောင်းမုံရွာမြို့ပေါ်မှာဓမြတိုက်အနုချမ်းစီလူရက်ခိုးဆိုးလူနိုင်တွေပုံမတောင်းညံ့နေတယ်လို့လည်းမြို့ကန်တွေကပြောပါတယ်။ကဲဒါကတော့မုံရွာမြို့ရဲ့အခြေအနေဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီထိုင်းနိုင်ငံမှာပေါ့နော်တော်တော်လေးကိုရွှေပြောင်းလို့တမားတွေအတွက်ခက်ခဲတဲ့အခြေအနေတွေဖြစ်နေပေါ့နော်အဲ့တော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးပြေးလာတဲ့လူတွေပေါ့နော်ဒီလိုမျိုးပြဿနာတွေမြောက်မြောက်ဆက်ဖြစ်နေတာလည်းပေါ့နော်ဒီຫນွေဦးတော်လိုင်းကြီးပေါ့နော်ဒီတော်လိုင်းကြီးကိုအဆုံးထိပေါင်းပူပေါင်းပါဝင်ကြဖို့ပေါ့နော်ဘယ်လိုမျိုးတိုက်တွန်းထားလဲဆိုတော့ကျွန်တော်တခြားနားထောင်ကြည့်လာအောင်နော်ထူးထူးခြားခြားနဲ့တော့တိုက်တွန်းနေတာကတော့ထိုင်းနိုင်ငံနဲ့ကိုဝင်လာတဲ့အခြေအနေကိုကျွန်တော်နားလည်တဲ့မြန်မာပြည်မှာလည်းရေကြီးတာတွေဘာတွေနဲ့အဲ့ပြီးတော့အကြမ်းဆေးအုပ်စုလောက်အောင်မှာစီးပွားရေးတွေချွတ်ချုံချပြီးတော့အဲဟိုဟိုမှာထိုင်းကုမ္ပဏီတွေဆိုရင်အခုပြီးခဲ့တဲ့လပိုင်းတွေတွင်းမှာကျွန်တော်တို့ဟိုဘီလက်မြေအေးကုမ္ပဏီတွေအဲ့ပြီးတော့ကျွန်တော်တို့ဟို73စီနဲ့ပတ်သက်တဲ့ကုမ္ပဏီတွေပြီးတော့ကျွန်တော်တို့ဖျော်ရမကာနဲ့ပတ်သက်တဲ့ကုမ္ပဏီတွေဆိုရုပ်သိမ်းလာပြီအဲ့လိုထိုင်းကတကယ်ကုမ္ပဏီကြီးတွေရုပ်သိမ်းလာတာနဲ့အတူဟိုကျွန်တော်တို့ဒါဟိုအများကြီးပေါ့နော်ကျွန်တော်တို့ဘယ်လိုပြောရမလဲဆိုရင်အဲတိမ့်တဲ့ချီတော့မြန်မာပြည်ကအလုပ်သမားတွေလည်းအလုပ်ကင်ခွင်လန်းနေနေပါကုန်ကြောက်ပျောက်ဆုံးကုန်တယ်ပေါ့အဲ့တော့ခုချိန်မှာအကောင်းဆုံးရွေးချယ်ရမှာမြန်မာပြည်ကလူငယ်လူသစ်တွေနေနဲ့ဒီလိုမျှော်လင့်ချက်မဲ့ဝါပြီးဖြစ်တဲ့ငွေကုန်ကြေးကြများစွာနဲ့ရောက်ပြီးရင်ဖန်းစည်းခံပြန်ပို့ခံထိမဲ့အခြေအနေမျိုးကိုရောက်မဲ့အတူတူအားလုံးကျွန်တော်ကခေါင်းမိုးပြင်နေတာဖြစ်တဲ့အကြံပတ်စစ်အုပ်စု
ကိုကျွန်တော်တို့တွေအနိုင်တွန်းလဲနိုင်မှသာလေကျွန်တော်တို့ဒီချင်းနေစိုးတွေကနေလွတ်မြောက်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့အမြင့်ဆုံးဒီတော်လိုင်းလေးတွေကိုအားလုံးကူပေါင်းပါဝင်ပေးကြဖို့ကျွန်တော်ဒီနေ့ဒီနေ့အားနေပြီးတော့မြန်မာပြည်ထဲကလူငယ်လူသစ်တွေသူအပြစ်ထိုင်းနိုင်ငံတွေကိုတိုးဝင်ဖို့ကြိုးစားနေတဲ့လူငယ်လူသစ်တွေကိုအားလုံးတော်လိုင်းကြီးကလက်ခံကြိုဆိုနေပါတယ်တော်လိုင်းကြီးနေမြေတွေကလက်ခံကြိုဆိုနေတော်လိုင်းကြီးတွေကအားလုံးပူးပေါင်းပါဝင်ပြီးတော့ဒီကြဖတ်စစ်အုပ်စုမင်းအောင်လှိုင်ရဲ့စနစ်ဆိုးတွေကိုအားလုံးပူးပေါင်းတိုက်ဖြတ်ကြဖို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ခြင်းပါတယ်ဗျာဟုတ်ကဲ့မင်းအောင်လှိုင်လက်ကနေပြေးဖို့ပြေးပြီမယ်လေမနော်လွတ်မှာမဟုတ်ဘူးပေါ့နော်ဒီကိစ္စတွေကအခုဆိုဖမ်းဆီးခံရပြီးတော့ပြန်ပို့တော်ရလေအများကြီးရှိတယ်ပေါ့နော်အဲ့တော့တကယ့်ပြဿနာရင်းမြစ်ကမင်းအောင်လှိုင်ဖြစ်ပါတယ်နော်အဲ့တော့မင်းအောင်လှိုင်ကိုအရင်ဖြိုပြီးသွားမှပဲဒီကိစ္စတွေကရှင်းသွားမှာဖြစ်ပါတယ်နော်အဲ့တော့အားကြောင့်သူကဒီတော်လိုင်းကြီးတစ်ဖွဲ့တွေဝင်ဖို့ဒီဖိတ်ခေါ်နေတာဖြစ်ပါတယ်ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဘိုးကြီးနေမျိုးစင်ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မင်းအောင်လည်းဖိတ်ခေါ်မှုတွေအခုရပိုင်းတွေမှာထွက်နေတဲ့သတင်းတွေပတ်သက်ပြီးဘိုးကြီးနေမျိုးစင်တုံ့တက်ထားတဲ့ဟာတွေတခြားဖတ်အောင်ကြည့်အောင်เนาะလိမ့်မဲခိုးလို့ဆိုလဲဘလို့မှခိုင်လုံသောဥပဒေနဲ့ညီညွတ်သောအကြောင်းပြချက်မပြနိုင်တဲ့ရမေရှာအာနာသိကြီးကိုအစကတည်းကယုံကြည်မဲ့သွားကြပြီဖြစ်တယ်အဲ့တော့ဘာနဲ့တူလဲဆိုတော့မြေခွေးကတက်တက်လို့စားပြမယ်လို့ပြောနေတယ်လို့ဖြစ်နေတယ်ငကိုကလေးကသူကဦးခဲ့တာလိမ့်ခဲ့တာပြီသူကိုယ်တိုင်လိန်ညာပြီးတော့အာနာသိမ့်ခဲ့ပြီးတော့ခုမှသူကရုပ်ောက်ပဲပြန်လို့ပြီးဦးစူးစားကျင်နေတာပါဆိုတော့မြေခွေးကတက်တက်လို့စားပြမယ်လို့ပြောနေတယ်ဖြစ်တယ်အဲ့တော့ယုံကြည်မရှိဘူးမင်းအောင်လှိုင်အနေနဲ့လည်းဒါကိုကြည့် PDF တွေကိုအခုသူကိုယ်တိုင်ဘလောက်ပဲဂုဏ်သိက္ခာလုံးဝအောက်ဆုံးထိအကြခံတယ်ငါကလည်းဂုဏ်သိက္ခာမရှိဘူးလုံးဝသိက္ခာမဲ့သွားတယ်သူကြမ်းဖက်လို့လည်းသူခေါ်ပြောတယ်စာအုပ်ကျွန်တော်ဖတ်တယ်ပြီးတော့ရုပ်ောက်ပဲနိုင်ငံရေးပါတီလမ်းစင်တော်ကောင်ရုပ်ောက်ပဲလမ်းစင်နေတော်ကောင်ဝင်ခဲ့ဖို့ဖိတ်ခေါ်ပါတယ်ဆိုတဲ့စကားနဲ့သူဒီရှေ့စကားနောက်စကားမတီးတော့နော်ဘလို့မှဒီရှေ့ဆက်သွားဖို့အချိန်ကြီးမပေးတော့တဲ့ကြောင့်ဒီဟုတ်ကဲ့ပြာအောက်ခြေကစစ်သားတွေကလည်းအောက်ခြေတပ်ဖွဲ့ဝင်တွေကလည်းရှေ့ဆက်သွားမှဆိုပြန်ပြီးတော့ပုံကန်ကြတော့မယ်အခုဒီလိုက်ဆက်သွားရင်အောက်ခြေတပ်သားတွေပုံကန်ကြတော့မယ်ထွက်ပြေးတာလည်းအယောက်မြောက်များဖြစ်လာတယ်ဝင်းဝင်းလင်းပြောရင်ကျွန်တော်စီကိုနော်ဝင်းဝင်းလင်းပြောကျွန်တော်စီကိုဒီလတဲမှာဒုဗိုလ်မှူးကြီးအဆင့်2ယောက်နော်ဒီလတဲမှာဒါကျွန်တော်ကိုယ်နဲ့ကျွန်တော်နားမှာရှိကျွန်တော်မထုတ်ပြန်တာပဲဆိုတော့ထွက်ပြေးတဲ့ကောင်လည်းအယံများတယ်သူမနိုင်တော့ဘူးဒါကြောင့်မလို့သူဟာဒီသုံးတရာအောက်ခြေတပ်ကိုပြန်ထိချုပ်နိုင်မှုနဲ့တရားဝင်ဖြစ်အားကိုအနည်းငယ်ရော့ကျစေနိုင်ဖို့အခုလိုကန့်လန့်ချက်ကိုမထုတ်ချင်ထုတ်ချင်တဲ့နော်မာယာဆွတ်ပြီးတော့အတန်နှစ်ကြီးနဲ့ပေါ်ပြလိုက်တာတကယ်တော့သူဟာရတဲ့တည်းများအခုလူတစ်တွေစုမယ်ရတဲ့တည်းများသူကိုယူလူဦးရထားတဲ့ငွေကြီးတွေနဲ့စစ်ရန်ရားတွေစစ်ပစ္စည်းတွေဝယ်ပြီးတော့ရအောင်သူချိန်မုံးဖို့မယ်ဆိုတာတနေ့တော့ဆက်တက်ကတူမှာသွားပြီးဘူတင်နဲ့ Trust of Arm Trust of Arm ဆိုတာဘူလောင်ရွေးချယ်ပေါ်မှာသူပြောခဲ့တဲ့စကားတွေနောက်တခါမြေပြင်မှာကျွန်တော်တို့ဂျားပြဖမ်းယူရရှိနေတဲ့တည်နေနဲ့သူ့ရဲ့တက်တီတက်လုံးချင်းတွေကြီးချင်းအပြည့်သူဟာသူ့တပ်ဖွဲ့ထဲမှာအကျဉ်းချံကြံနေသေးတဲ့ကောက်တွေကိုရင်းပြီးကြတဲ့မြတ်တဆုရှိဖို့ဆွဲဆန့်ပေါင်းမယ်ဆိုတော့ကျွန်တော်သုံးသပ်ရရှိပါတယ်။သူဖိတ်ခေါ်ကမ်းလှမ်းချက်ဟာအတုအယောင်သာဖြစ်တယ်။ကျွန်တော်တို့အားလုံးကလည်းလက်ခံမှာမဟုတ်ဘူး။ကျွန်တော်တို့အားလုံးရဲ့ဘုံဤမှန်းချက်အတွက်အစ်စ်အမြင့်ဖြုတ်ဖို့ကကျွန်တော်တို့ဆက်သွားရမယ်။နေသားလို့ဆိုတော့။သူကတော့တက်ကိုစီးယုံတဲ့သဘောမျိုးဖြစ်အောင်လည်းဆက်ပြီးတော့လုပ်ရမှာမရှိတော့ဘူး။မင်းတို့ဒီနောက်ဆုံးကြွညံလေးငါပေးမယ်။ဒီတံပြန်ငါတို့ဆုံးရှုံးသွားတဲ့အချို့ချာအနာလို့ယူဆနိုင်တဲ့ရှမ်းမြောက်ပါဝင်ဘေးမျိုးဘေးမျိုးပြန်တိုက်ရေးမှာမင်းတို့ပါဝင်ကြ။ငါတော့မင်းတို့တိမ်ပိုက်ပေးပြီးရုပ်ကောက်ပွဲလမ်းစဉ်နဲ့အနာပြန်ပြီးကိုစူးစမ်းတော့မှဖြစ်တယ်ဆိုပြီးတော့ဟိုကြောတတ်တာပေါ့။ဒါကြောဓာတ်နဲ့ချပြီးမှကြောတတ်အဲ့လိုပုံစံမျိုးပါအဲ့လိုတဘောပါပြီးပြန်ပါလေဟုတ်အဲ့တော့ဘယ်ပြောင်းမှုစီစဉ်ဆက်ပြောအောင်ပါနော်ဘယ်ပြောင်းမှုဆိုတော့အခုထွက်ပြေးကြတာအောက်ခြေစစ်တသားဆင်းနေနေရှိကြတယ်ဒါပေမဲ့ကျွန်တော်အခုခြေလာဆိုရဲရာရှိမိမတွေနောက်တော့ဘုံမူကြီးတွေရဲ့မိမတွေတို့တွေကခြေလာတော့ဗောသူတို့ယောက်ျားတွေကတော့ဘယ်နေရာမှာဖုန်းလမ်းမရတဲ့ချက်ရတဲ့ချက်ရှိနေပါတယ်သူတို့ယောက်ျားတွေလက်နှချောက်ဖို့အစီအစဉ်ရှိနေပါတယ်နော်အဲ့တော့သူခြေပေးပါဖုန်းလမ်းဘယ်နေပြင်ချင်ရတဲ့ခါမှာတော့သူတို့မျိုးတွေခြေပေးပါစသဖြင့်အဲ့အရာတွေကကျွန်တော်မစီအများကြီးရဒါပေမဲ့ကျွန်တော်ဘာဖြစ်လဲဆိုတော့လူငယ်တဲ့လေးလာလောက်ကသာလေခင်ဗျားတို့အဲ့လိုခြေလာကျွန်တော်အေးအေးဆေးဆေးကဲထုတ်ပြလိုက်ရအခုချိန်ကြတော့နှစ်ဖက်စလုံးအရန်ရှုပ်ပြေးသွားပြီဒါဒီအရခတတ်တော်ကိုကျွန်တော်ဖုံးမြင်နိုင်ကိုယ်တိုင်လည်းပြောတယ်ဒီမကြခင်အလဲပိုင်းဒေသမှာဘယ်လိုဖြစ်လာနိုင်လဲဆိုတဲ့ message မျိုးအခုဒီမန္တလေးမြို့ဘယ်လိုမျိုးချိကပ်ပြီးတော့မန္တလေးမြို့နဲ့ဘလောက်ကွာမြို့မြို့တွေဘလောက်ဒီကျွန်တော်တက်ခွက်တယ်ဝင်းရတက်ခတ်နေဆိုတဲ့ချိန်မျိုးအရန်စီရေးရှုပ်ပြေးသွားတဲ့ချိန်မှာကျွန်တော်အနေနဲ့ကြတော့တနင်္ဂနွေလုံးတချို့တက်တွေကိုချိဆက်ဖို့ချိန်မရတော့ချိန်မမီတော့သူတို့လည်းစီရေးတွေနဲ့အရန်လုံးထွေးနပန်းလုံးနေရတယ်ဆိုတော့မကယ်ထုတ်နိုင်ဘူးအဲ့ကြောင့်ပြောလိုက်တယ်ကျွန်တော်နဲ့အလန်းဝေးတဲ့နေရာတွေကိုကျွန်တော်တို့ဝန်နေပါလေဖြစ်လာခဲ့ရင်အသက်ရှင်လျက်ကျွန်တော်တို့ဘက်ကကူပေါင်းမှုဖြစ်မိနစ်တွေပန်းကုန်းဆွကျူဆိုတဲ့အနေအထားမျိုးနဲ့ကျူနိုင်တယ်အခုချိန်မှာတော့ခင်ဗျားတို့ကျွန်တော်တို့ခေါ်ထုတ်လို့မရနိုင်တော့ကိုလင်ကိုယောက်ျားတို့ဒါချေရောက်တဲ့နေရာအလန်းပြူထောင်လက်နဲ့ချဒါပဲခင်ဗျားတို့အသက်ရှင်နှစ်ခုပဲရှိရောက်တဲ့နေရာမှာအလန်းပြူထောင်ဒုတိယတစ်ခုကလက်နဲ့ချဒီနှစ်ခုပဲခင်ဗျားတို့ရွေးချယ်စရာရှိတော့ကျွန်တော်ပြောရတော့ဘယ်ပြောင်းရေးစီစဉ်ရတော့ဖြစ်နေမှာတိတ်မလွယ်တော့ဘူးဒါပေမဲ့ပေါ့ကျွန်တော်တို့ဘက်ကတော့ပြင်ဆင်စဉ်းစားထားတာရှိပါတယ်တိတ်မလွယ်တော့ဘူးဆိုပေမဲ့အခုဆိုကျွန်တော်နဲ့နီးစပ်နေတဲ့တချို့တက်ရင်တမထာနာတွေရှိသေးတယ်တက်တွေရှိသေးတယ်လေအနေနဲ့လာပြီးတော့ drop ချပေးတာတော့ online နဲ့အင်းထိုးပေါက်ပြီးတော့ drop ဘုံနေစင်ကဲစင်ကဲချပြီးအင်အားထိုးပြပြီးတော့ရှိတယ်အဲအဲ့လိုတည်းမှာလာစုတာတွေအင်အားတရားနေရာကြီးကဏ္ဍနေရှိအဲ့ကောင်တွေကနီးပြီးတော့ရဲ့အကျော့ကနီးပြီးတော့ရဲ့အရွေ့နီးပြီးတော့မင်းအောင်လည်းအုပ်စုရဲ့ဒီအခုလောဆုံးပြုံးဆိုရုပ်ကြီးပြောင်းလာတဲ့သဘောထားပေါ့မူတည်ပြီးတော့တချို့တက်မှုတွေတချို့နီးပြွာမှုတွေဟာအာကောကမင်းအောင်လည်းပြောတော့မိုးဟိုခိုးတော့မြေကြီး
ီကောင်ဆောက်သုံးကြတဲ့ခေါင်းဆောင်ကြီးဆောက်သုံးမကြတဲ့ခေါင်းဆောင်ကြီးပါပွားဆိုပြီးတော့တို့အလုံးရင်းနဲ့လက်နက်ချမယ်သူ့ကိုပဲပြောင်းမယ်ချိန်ဆက်လာမယ်ဆိုရင်တော့တက်လိုက်ဆိုရင်တော့ကျွန်တော်တို့စဉ်းစားကောင်းစဉ်းစားနိုင်နေတယ်အကျွေးမွေးနိုင်တဲ့တိုက်တာတစ်ခုထိရှိနိုင်သေးတယ်လို့တော့ကျွန်တော်တို့ပြောပြလို့ရအောင်အခုပဲကျွန်တော် background ကြည့်လေကျွန်တော်လုံခဲ့တဲ့တော်လိုင်းနဲ့ပဲရောက်စဉ်ကမပြောတော့လို့နေရာတွေတော့တဲဖို့ဒီနေရာတွေမှာကျွန်တော် interview ခဲ့တာတတိယမြို့လို့ထင်ပါတယ်အခုကျွန်တော်တို့ဘက်ကလိုအပ်တဲ့နေမြေအထင်းချုပ်နိုင်မှုတွေလိုအပ်တဲ့အဆောက်အအုံရန်နေရာတွေတိစောက်နိုင်စမ်းနေဒါကျွန်တော် background ကြည့်လိုက်ရင်ပြီဆိုတော့ကျွန်တော်တို့ဘက်ကအားလုံးတဖြည်းဖြည်းတဖြည်းဖြည်းတိုးတက်ပြင်ဆင်လာဖြစ်ကျွန်တော်တို့ကြိုနိုင်တဲ့အနေအထားရှိပါတယ်ကြွေးထားနိုင်တယ်ဗျာလောလောဆယ်ကျွန်တော်ယောဂိတာပဲဒူအမူကြီးဆိုရင်သူ့မိသားစုလိုက်တယ်ကျွန်တော်ထွေးကြွေးထားတယ်ကျွန်တော်အစ်စိခေါ်ထားတယ်တို့ကရာသွေးမှုကျူးလွန်နေတာမရှိဘူးရှိရင်တော့တို့ထောင်ထဲထဲမှာပေါ့ဒါရှင်းရှင်းပြောပြတာဟုတ်လားရာသွေးမှုကျူးလွန်နေတဲ့ခေါင်းတော့ကျွန်တော်တို့ကဘယ်ပြောင်းရေးဆိုပြီးတော့အကျံဖက်လက်မှာတော့ဥပဒေအရဘယ်သူမှမျက်နှာမလိုက်အေးရာသွေးမှုကျူးလွန်နေခြင်းမရှိဘူးစိတ်လူလေရလဲထမ်းဆောင်နေတာမရှိဘူးအချင်းတွေအကြောင်းမျိုးကြောင့်မျိုးသိကြိတ်ပြီးတော့အနာခံခဲ့ရတယ်အခုချိန်မှာကျွန်တော်တို့ရှိကိုအကုန်လာဖွင့်ပြပြောပြပြီးတော့ကျွန်တော်နဲ့ပူပေါင်းလာတယ်ဆိုတော့ဒုစုံတွေကကျွန်တော်တို့ဖြေလျှော့ပြောသူတို့ကိုကျွေးမွေးဆောက်ရှောက်ထိန်းသိမ်းပေးတာပါတခြားတော့ကျွန်တော်တို့တော်လိုင်းရဲ့အောင်ပွဲကအလွန်နီးကန်နေပြီဒါကကွေးဝင်ကြီးပြောတာမဟုတ်ဘူးလမ်းမြေနေရပြောတယ်ကျွန်တော်ကတော့ပြောချင်တယ်မဟုတ်ဘူးတကားတော့ကျွန်တော်ကျူးနဲ့ဆွဲခွင့်နေပြီကျွန်တော်ပြောချင်တယ်တော်တော်နီးကန်နေပြီဖြစ်စိုးစုံချင်းတွေရောက်နေတာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့မှန်တမ်းတရားဘက်ကအောင်ပွဲကအလွန်ကိုနီးကန်နေပြီဖြစ်ဒီချိန်မှာဆက်စစ်ဒီမိစ္ဆာဘဝရောက်နေတဲ့လူတွေအနေနဲ့နောက်ဆုံးအကြိမ်ဖြစ်ပေါ့နော်ရေတင်းတင်းဆုံးဖြတ်ချက်ချပြီးတော့ပြည်သူရင်ခွင်ပြည်သူဘက်အမန်တရားဘက်ကိုပြပြောရင်တော့နိုင်ငံတော်တစ်ကိုအသက်ရှင်ခွင့်မြင်နိုင်စွမ်းရှိသေးတယ်လို့ပဲကျွန်တော်ပြောချင်တယ်။ကဲဒါကတော့ဘွေးနေမျိုးစဉ်ပြောတဲ့ဒရင်မဖြစ်ပါနော်။အဲ့တော့ခုချိန်မှာတော့ဟိုတုန်းကလည်းမျိုးဘက်ပြောင်းစီမံကိစ္စကြီးပတ်သက်ပြီးတော့လှုပ်ဆောင်ဖို့တော်တော်ခက်ခဲတဲ့အခြေရှိပါနော်။အဲ့တော့ပြောသလိုပဲဒီအလံပြူထောင်မှပဲလွတ်မဲ့အခြေအနေမှာရှိပါနော်။ရခိုင်ပြည်တွင်မှာတိမ်ပိုက်ဖို့ကြံရှိနေသေးတဲ့စစ်ကောင်စီတပ်စခန်းအလုံးကိုတိမ်ပိုက်ရရှိနိုင်ရတဲ့အတွက်အာရခတက်တော်အနေနဲ့ထိုးစစ်တွေကိုအချင်းဟုံမြစ်တင်တိုက်ခိုက်သွားမယ်လို့ထပ်ပြီးသတိပေးထုတ်ပြန်ထားပါတယ်။မြေပုံမျိုးနယ်ကန်ထောင်ကြီးမြို့ကိုစတေမလ25ရက်နေ့ကစစ်ကောင်စီကဘုံကြီးတိုက်ခိုက်မှုအတွင်းအာရခတက်တော် A တပ်ဖွဲ့ဝင်တွေတစုံတရာထိခိုက်ပြီးဆုံတန်းရရရှိတာမရှိဘူးလို့အာရခတက်တော် A ပြောခွင့်ရသူဦးခိုင်သူခါကနရင်စရာသတင်းဌာနကိုပြောပါတယ်။ကန်ထောင်ကြီးမှာစစ်ကောင်စီတပ်ရဲ့ပုံကြေတိုက်ခိုက်မှုအတွင်းအာခတ်တပ်ဝင်တွေတည်ဆုံမှုရှိခဲ့တယ်လို့သတင်းတွေထပ်ပေါ်နေတာနဲ့ပတ်သက်ပြီးတက်တော်ရေးပြောခွင့်ရသူဦးခိုင်သူခါကိုဆက်သွယ်မေးမြန်းရမှာသူကအခုလိုပြောဆိုသွားခဲ့တာဖြစ်ပါတယ်။အဲ့ဒီသတင်းဟာအမှားဖြစ်ပြီးတော့ကန်ထောင်ကြီးမြို့ပုံကြေဖြစ်စဉ်မှာအေးအေးတပ်ဝင်တွေတည်ဆုံထိခိုက်ဒဏ်ရာရတာလုံးဝမရှိဘဲနဲ့တည်ဆုံသူဒဏ်ရာရသူတွေဟာကလေးငယ်တွေနဲ့အယက်သားတွေဖြစ်ပါတယ်လို့သူကအဆိုထားပါတယ်။ကဲကြားရတိုင်းပေါ့နော်။အဲ့တော့စစ်ကောင်စီဘက်ကတော့အေးအေးထိခိုက်တယ်ပါ냐ဆိုရင်တရင်လွှင့်တာတွေ့တယ်ပေါ့နော်ဒါပေမဲ့လည်းဒီမှာကတော့ပြည်သူတွေပဲထိတာများပါတယ်နော်ဟုတ်ပြီကျွန်တော်တို့ခုရက်ပိုင်းမှာတော့မြင်းတဲ့အတိုင်းပဲပေါ့နော်ဒီဇော်ဘိုးဟင်းနဲ့ဒီအောင်မင်းရဲ့ဒီတိုက်ပွဲကတော်တော်ကြီးပြင်းထန်နေတာပေါ့နော်ကျွန်တော် channel မှာတော့ဒီဘောမာတွေကိုတချို့တွေကမကြည့်ချင်ဘူးဆိုတာနဲ့ကျွန်တော်လည်းတော်တော်လေးကိုမတင်ခဲ့ဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာတော့ပေါ့နော်ဒီ Sunday နေ့လည်းဖြစ်တယ်အားနေဆိုတော့စိတ်ပြေလက်ပြောက်ပေါ့နော်ဘောမာချင်းချင်းကြိုက်တာကိုဒါပေမဲ့ကျွန်တော်ကိုယ်တိုင်တော့မလုပ်ပါဘူးနော်ကိုစီလှုပ်ထားတာလေးတွေ့လို့ပေါ့နော်အဲ့ဒါလေးကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ဘောမာတွေဘလို့ကြိုက်နေလဲကိုစီကဘလို့ပြန်ပြီးဖိတ်ထားတယ်ဆိုတော့တစ်ချက်တော့ကြည့်လာနော်ပြင်းနေကြရင်လာခဲ့ကျွန်တော်နဲ့အတူတူခွေးနှစ်ကောင်ကြိုက်နေပွဲကြည့်နော်ပြင်းပြီပေါ့ဗျာဒီရောက်နေပြီလေမိဘမာတွေတင်လာတယ်ခေါင်းထဲအတန်ဇော်မိုးဟိန်းတန်ဇော်ဘုံဟိန်းတန်မင်းရန်ကုန်ကဓမ္မပလာကသားမှာမင်းရန်ကုန်မှာရောက်နေတာမင်းရန်ကုန်ကဓမ္မပလာကသားမှာရှိတယ်เนาะအဲ့တော့ငါအောင်ထူတာဟဲ့ဒီအေးမင်းဒီဒီမရှိဘူးเนาะငါကောင်းတယ်ထူတာဆီမင်းနေပြီးတော့မှလည်းမရှိဘူးဟုတ်တယ်နော်ဒီနေပြီးတော့မှလည်းမရှိဘူးမင်းအချောက်ဘုံမေကိုလို့ဇော်ဘုံဟိန်းကိုလာဆောင်နေတာဗျာဟမ်ဟိုနောက်မှာကျွန်တော်တို့ဗိုလ်ချုပ်ကျေးဥ်ရှိတယ်အခုကငါးဆန်းနဲ့နှစ်နာရီထိုးပြီကဲနော်သူတို့ရဲ့နေရာတွေတိုက်ပွဲကတော်တော်လေးကို online မှာလည်းတွေ့နေကြပါတော့ဒါပေမဲ့လည်းတစ်ဖက်ကလည်းကြည့်တယ်ဆိုရင်ဒါတွေကသူတို့အချင်းချင်းပေါ့နော်တိုင်ဖောက်လုပ်ပြီးတော့လှုပ်ထားကြလားဆိုတာလည်းတန်တရားရှိစရာပေါ့နော်ဒါပေမဲ့အားကြောင့်လည်းကျွန်တော်တိတ်ပြီးတော့ပေါ့နော်ကျွန်တော် channel မှာမပြခဲ့ပေါ့နော်ဒီနေ့ကတော့ဒါတော့စိတ်ပြေလက်ပြပေါ့နော်အားလုံးလည်းဒီဘောမတကောင်ကြိုက်တာကြည့်ရင်လည်းရီးအောင်လို့ပေါ့နော်မိုမေကိုလို့ရောက်ရောက်နေပြီရောက်မိုမေကိုလို့ဒီမှာမှာမှာဘူရိုရဲ့ပြရတယ်မပြခဲ့တာမိုမေကိုလို့ဘာမှလည်းရောက်ဟမ်မိုမေကိုလို့ဒီဘက်မှာလဲဟမ်ကိုမေကိုလို့လက်ကြောင်မင်းငါဒီနေ့နေပြီးတော့မှမင်းငါရှာပြီဟုတ်လား
မင်းကဒီနေ့နေပြီးတော့မှတွေ့ရတာ။ဟုတ်ကဲ့သူလုံးကြည့်ကြအတိုင်းပဲနော်။ဟမ်အေးနော်။ကိုမေကိုလို့ဆိုဆက်ရမရှာ။နင်းနေပြီးတော့လည်းမင်းအသက်ကြီးမှလင်းဆိုတော့ဒါကြောင့်မို့လို့လား။ကိုမေကိုကိုနေသူကပ်လိမ့်မယ်။ကိုမေကိုလို့နော်ဒီမှာငါမကြုံချင်းရုံရဲ့နောက်ရောက်နေပြီအခု2နာရီနော်2နာရီမှနော်ကိုမေကိုလို့နော်ကိုမေကိုလို့အခုအဲ့တော့နင်းနေပြီးတော့နေမင်းလို့ရပြီနော်။ဟာလို့မှလားသိလား။နော်အားလုံးမှာကိုမေကိုလို့အတက်ကအေးအတက်ကအတက်ကဖင်မွေးဖြူနေပြီနော်အခုဒီရိုင်းဆိုင်ရုပ်ပဲ့တော့ဟမ်အချင်းချင်းတောင်မှကြည့်ပြောနေစကားတွေဟမ်တို့လူမျိုးတွေကတိုင်းပြည်မှာခြေလဲခြေတိုင်းတက်ခြေလဲဝင်ပေးရမယ်ဆိုပြီးကျွန်တော်တို့တော့လူဖြစ်ဆုံးလားရှိအောင်မလားခင်ဗျာကြည့်ပါဦးအောင်မင်းစက်ဖက်ကိုကြည့်ရမှာကြည့်ဟမ်ကြီးညိုခြင်းစရာတဘွက်မှမရှိဒါကိုရက်သေးရွာထဲမှာဆိုဒါဘာကြီးတွေတော့ဦးကြီးတွေအရွယ်ဒါပေမဲ့အောင်မင်းရုပ်ကိုကြည့်စမ်းကြက်တည်းမရှိမင်္ဂလာမရှိပါဇက်ကထွက်တဲ့စကားအစားယုတ်တိနတ်တာဟမ်တို့ကောင်မျိုးတွေကတိုင်းပြည်ရဲ့နော်နိုင်ငံတော်အဆင့်တက်ပြီးတော့ခြေလှယ်ပြီးလူပေါင်းဝါချင်းကြတယ်ဆိုတော့ကျွန်တော်တို့ကလောက်လူဖြစ်ရှုံးတာရှိအောင်ပါမလားတို့နော်ကြည့်ဟာဘာလို့မှသားရဲ့ရောက်ရောက်ရောက်မင်းကစကားပြောတော့ရောက်ပြီးလာခဲ့မင်းကနိုင်ဝတ်ဆောက်မလီမှာရောက်နိုင်ဝတ်ဆောက်နေမယ်ရောက်နော်အိုးဆောင်မယ်နော်ဘယ်ရောငါရောဆဲတာမုံမုံနေနော်နော်ဒါအောင်မင်းနော်ဒါကဒါမှန်အောင်မင်းကဆိုတော့ကျွန်တော်ကျန်းခံရေးကျွန်တော်ကမရှိလိုက်လို့အခုကျန်းခံရေးအဝိုင်းတွေကောင်လိုက်လာတာလိုက်လာတာစိန်ခေါ်နေအောင်မလာရဲဘူးအာကျန်းခံရေးအဝိုင်းပဲကျွန်တော်လူကြီးတွေခွင့်တောင်းပြီးမှတော့မှာဒီကောင်တယောက်ကဘူချုပ်ကြီးရုပ်ရှင်ကနေစိန်ခေါ်တယ်တယောက်ကကျန်းခံရေးအဝိုင်းကနေစိန်ခေါ်တယ်သူတို့အမေလင်းနေရှိတဲ့နေပြည်တော်မှာပဲဖြစ်နေကြတာเนาะအမအခုဖုန်းခေါ်နေမှာမကိုင်းဘူးကြောက်တာကြောက်တာတကယ်ကျွန်တော်နေပြည်တော်မှာမရှိဘူးထင်နေတာသူကသိလားအောင်မေးအောင်ငါနေပြည်တော်မှာဒီမှာကြန့်ခိုင်ရဲ့ဝိုင်းမှာဒီနေ့28ရက်6လ2024เนาะဒီမှာအခုဘယ်နှစ်နာရီတယ်နှစ်နာရီကျော်ပြီမနေရပါတော့လာလေဒါကြန့်ခိုင်ရဲ့ဝိုင်းမကန်ရဲဘူးဖုံးမကန်ရဲဘူးအောင်မင်းဖုံးမကန်ရဲဘူးအမကြည့်လိုက်ဒါပေမဲ့နော်တကယ်အခုဖုံးခေါ်လာတော့အောင်မင်းကတော့တကယ်ခေါ်ပြတာပေါ့နော်ဖုံးထဲကနေဇဘောင်းရဲ့အတံကိုကြားရတယ်ဇဘောင်းရင်ခေါ်လာတော့အောင်မင်းမကန်ဘူးလို့ပဲပြောတယ်ဘယ်ဖုံးကိုခေါ်လာလဲတော့မတည်ဘူးပေါ့ဒါပေမဲ့သူတို့နှစ်ကောင်ဖြစ်တဲ့ပြဿနာမှာကြည့်လိုက်မယ်ဆိုရင်တော့နော်ဘယ်ကောင်ကပို့ပြီးတော့လက်ဆောင်ထက်လဲပေါ့ဟုတ်လားမလားဒါပြီးအောင်ကြည့်ရပါဒီလူဖိုင်လေးကိုချက်ခုခေါ်ဆိုတော့ဖုံးမှာအဲ့မဲ့အချိန်တွေပြန်လည်ထိချာကျွန်တော်ခေါ်တာ3ခေါ်ရှိပြီ။တော့ထပ်ခေါ်မှာလေမကိုင်းမရှင်းခေါ်မှာ။တကယ်ကျွန်တော်ရှိမှန်းသိတော့ဒီကောင်မလာရဲဘူး။ရှောက်ဖင်ရနေတာဒီကောင်က။ဒီမှာဒါနေပြီးတော့ဝိုင်း။နော်28ရက်6လ2024တယောက်တည်းတယောက်တည်းတပူရဲ။မိကိုกินတယ်။ဘာမှမရှိဘူး။ဒီကောင်ဖုံးကိုင်းရင်တော့ပွဲလာပြီ။အောင်မင်းကတကယ်အချောက်ဗျနေပြည်တော်မှာတကယ်ရှိမှန်းသိတော့မလာတော့ဘူးဗျတဲ့လားတကယ်ချီးပေပါကွာဟုတ်တယ်မှန်တယ်ပြရပါလားကွာအောင်မင်းဟဲ့အောင်မင်းတို့ကဥပဒေဘောင်အပြင်မှာနော်ဥပဒေဘောင်အတွင်းကနေလုံးမှာမင်းတို့ဥပဒေဘောင်အပြင်ထဲကိုမင်းစီပင်သားရုံနဲ့ဝင်လာတာတော့ပါမင်းတို့နှစ်ကောင်တော့တကောင်းမှဥပဒေဘောင်တော့မှရှိတဲ့ကောင်မဟုတ်ပြီလားနိုင်ငံတော်အာဏာတိတ်တစ္ဆာဖောက်နိုင်ငံတော်ပုံကန်မှုကျူးလွန်ထားတဲ့ကောင်တွေကိုအတက်ဆက်ထောင်းတိုင်လုပ်ထဲကမင်းတို့နှစ်ကောင်တော့ဥပဒေပြင်ပမှာကြီးပဲနော်ပါလို့ဖို့ပေါ့ဒီကောင်လေးနှစ်ကောင်ဖြစ်နေတဲ့ပုံကိုကြည်ချင်းအဖြစ်เนาะဒါတာဝန်ကရစီရပါတို့တို့ဘက်အချမ်းမှာเนาะဒါလက်ရှိစစ်တပ်မှာဆိုရင်အာဏာသိမ်းထားတဲ့စစ်တပ်မှာအကြီးတန်းလော်ဘီတွေပေါ့ဒီတို့အာဏာသိမ်းထားတဲ့မင်းအောင်နိုင်စစ်တပ်အတွက်အဓိကလော်ဘီလုပ်နေတဲ့ကောင်တွေရဲ့အရေးအချင်းမြင်အောင်ကြည့်ဦးเนาะစဉ်းစားကြည့်အောင်မင်းဆိုတာအတက်ရွယ်အပိုင်းခြားအဖြစ်เนาะတို့ရွာတွေမှာဆိုရင်ဗာကြီးဗာတွေအရွယ်တွေဖြစ်နေတယ်နော်သဘင်လည်းဖြူနေပါပြီအဲ့လိုကောင်မျိုးပါဇက်ကယုတ်တိနတ်တတူချင်းချင်းနော်အချင်းချင်းဆိုတော့တကယ်အောင်မင်းဒီစစ်တပ်ပေါ်မှာတကယ်စေတနာရှိလို့ရှိရင်ဒီစစ်တပ်တို့အလုံးလုံးနေတဲ့ဇော်ဘုံဟင်းကိုတတ်ခိုက်เสียကြောက်ပြက်သွားလို့မရဘူးဒီလိုကောင်မျိုးတွေလက်ထဲတော့ငါတို့အပါဝင်ငါတို့တားတွေမြီးတွေမြစ်တွေအနာကတ်တော့မထက်နိုင်ဘူးကွာဆိုတဲ့ခံယူချက်နဲ့ခိုင်မာချက်နဲ့လုံမှကျွန်တော်တို့တော်နိုင်အောင်နေမှာအဲ့လိုမဟုတ်ရင်တော့ဒီလိုကောင်မျိုးတွေတောက်ထောက်တော့အောက်ကပါဇက်လေးဟာကြီးဟုတ်ကဲ့ပါအဖဟုတ်ကဲ့ပါအကိုဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါညီလေးဆိုတဲ့ဟာမျိုးနဲ့ပဲကျွန်တော်တို့ပြည်သူဘဝစမုံတုံးပါလိမ့်မယ်
เนาะถ้าว่าแล้วပြောရှင်น่ะตีล่ะโหหมုပ်ซูมาสับปัดดิออมเม้งโหเนาะจิ๋งจิ๋งนี่ย่นน่ะตะแกอะกูดีนักกองมาส่วนเลยจิซอบงเฮ้งอ่ะด่าสิตัดลอบีหมดลูกจนเราเนี่ยยันดูหมดลูกยันดูปုံสันပြောเนี่ยดีกองลောက်ด่าสนิทจ้ะตู้ตอหลั่นเยด้วยอะตู้นี่สิกองสีด้วยตัวตะแกอลุลุออมเม้งโซเนกองမျိုးอ่ะฉောင်ละมาဟမ်ตายาป้องစိတ်ကိုးစီအချင်းချင်းနဲ့ကြောက်ထိုးချဖို့ဝင်မလေးတော့ဟုတ်တယ်လူယုံမှာအဲ့တော့ဒီနှစ်ကောင်ကြီးလိုက်ရင်တော့ဘလူကလူကောင်အဲဘလူကตาတယ်ဘလူကစိုးတယ်ဆိုတာကြည့်လို့ရတယ်เนาะတကောင်းမှာတော့လူကောင်ပေါ့တော့မကောင်မတရားမှုကိုထောက်ခံနေတာပေါ့เนาะဒါပေမဲ့ဒီစစ်တပ်ထောက်ခံသူတယောက်နေနဲ့ကြည့်မယ်ဆိုရင်တော့အမြင်အောင်ပြောထားတာเนาะဒါပေမဲ့နှစ်ကောင်လုံးကခုနကပြောသလိုမတရားမှုကြီးကိုအားပေးနေတဲ့ကနှစ်ယောက်လုံးကလူပိတာလို့မရပါဘူးเนาะအဲ့ထဲမှာကိုမပါဘူးအရေးကြီးတာပေါ့ဟုတ်တယ်မလားကဲဒါတော့ကိုစီရဲ့ view ဖြစ်ပါเนาะအဲ့တော့ဒီဘောမနှစ်ယောက်ရဲ့တိုက်ပွဲကတော့တော်တော်လေးကိုပြင်းထန်လာတွေ့တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကတော့ဘာပြောပြောကျွန်တော်ရှေ့မှာချတာမမြင်ချင်းတော့မယုံဘောเนาะအဲ့တော့ဘောမအောင်မင်းနဲ့ဒီဇော်ဘိုးရင်းနဲ့ပေါ့เนาะနှစ်ယောက်သားပေါ့เนาะဒီလက်စကြိုးဝိုင်းနဲ့မှာချမှာပဲကျွန်တော်တို့ကတော့သူတို့တကယ်ရိုင်ဖြစ်တယ်ဆိုတော့ယုံမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ပေါ့เนาะခုနမှလိုက်လင့်လာတဲ့ဂူရှယ်လေးရဲ့ video တစ်ချက်လောက်ကြည့်ကြည့်ရအောင်เนาะအဲသူ့ရဲ့ video ထဲမှာဆိုရင်တော့နာဆာကာရဲ့ဒီမင်းအောင်လိုင်းရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးတော့ပေါ့เนาะဒါတွေကတမိုင်းနဲ့ချီပြီးတော့ပေါ့เนาะဒီလိုမျိုးတို့တို့အတူရောက်လောက်တဲ့ကိစ္စတွေကိုပြပြထားတဲ့ဟာလေးရဲ့တခြားသတင်းတွေတိစထားတာရှိပါတယ်เนาะကျွန်တော်တစ်ချက်လောက်တော့မှကြည့်ကြည့်ရအောင်เนาะတိအောင်ပြောချင်တာကချင်းနေကြီးอ่ะသူကဘာလုပ်လဲဆိုတော့ငါတက်တက်လုံးတက်တက်လို့စားတော့မယ်တောချူခြုံကြရှူမြောင်ကြတောင်ထိတ်တွေကရစမကြံလဲနေလေအောင်မင်းဆောင်မကြံဤတော်မှာရှိသမျှတက်တော်ဝါဒီအားလုံးငါစီလာကြဒါပေမဲ့ချင်းနေကြီးကလက်သေးင်းနေတော့လက်သေးကြီးကတော့ရှေးကြီးထုတ်တာငါတက်တက်လို့စားတော့မှာမို့လို့ငါ့ကိုမင်းတို့ယုံကြအဲ့ဒီငါတက်တက်လို့စားမယ်ဆိုတော့မင်းတို့ငါဂရိပေးတယ်ဆိုတော့ယုံကလေးတွေကြွက်ကလေးတွေရှင့်ကလေးတွေတမင်တွေတရေတွေစိုင်တွေစက်တွေအကုန်လားဒီပုံစံမျိုးကျွန်တော်မြင်တယ်ဘာကြောင့်ခမရအဲ့လိုစကားစဘူပြောရတာလဲလို့ပြောရင်ငင်းချမ်းကြီးဖိတ်ခေါ်ဒါကျွန်တော်ထည့်အောင်ပြောပြเนาะလက်နဲ့ဆုံးလှုပ်ပြီးလာတယ်သူကြတော့လက်နဲ့ကင်ထားလက်ရှိ तू ဖိတ်ခေါ်နေတဲ့အချိန်မှာကို तू စပြီးဖိတ်ခေါ်လိုက်တဲ့အချိန်ကစပြီးအခုကျွန်တော်လိုက်ရှိုးပြောတဲ့အချိန်ထိကိုเนาะနေရ16ခုမှာဘုံ84လုံးကျဲချ။ဒါစဉ်းစားဆင်ခြင်နိုင်မှုကျွန်တော်ပြောတာ။ပြောချင်တာကတော့မင်းတို့မလာရင်ငါဘုံကျဲတတ်ဖြတ်။မင်းတို့လာရင်လည်းမင်းတို့ခံကြ။နိုင်ငံရေးအရာဝင်လာဖို့လည်းခေါ်တယ်နော်။ဘုံလည်းကျဲနေတယ်နော်။ကျဲတယ်ဆိုတာထိချင်တာထိအောက်ကနော်။ထိချင်တာထိအကုန်ကျဲနေတာ။ဆိုတော့ကျွန်တော်ပြောချင်တာကတော့ဒီဖိတ်ခေါ်ချက်ကြီးကဖိနေကောင်လွဲနေတယ်အဲ့ဒါကိုပါတာကိုစဉ်းစားကြเนาะဒါဆိုရင်လက်နဲ့ကင်တန်းစင်ကြီးနဲ့ဘယ်လိုတီဆောက်မလဲလို့ကျွန်တော်ပြောကြလိမ့်တကယ်လို့ဒါစကားစကားတိုင်းပြည်ကိုဖွံ့ဖြိုးတိုးတက်စေခြင်း ਨੇ စေတနာမှန်တယ်ဆိုရင်ဟုတ်ပါပြီ NLD မဲလိမ်မဲကိုကျွန်တော်ပြောပြီးဒေါအောင်ဆန်းစုကြည်တော့ခိုးထားတဲ့မဲမရှိဘူးဦးဝင်းနဲ့တော့ခိုးထားတဲ့မဲမရှိဘူးအောက်ကကြီးညိုစိတ်နဲ့ဟိုရလူကျင်တဲ့စိတ်နဲ့လောက်တာမျိုးတော့ရှိကောင်းရှိဒါပေမဲ့အဲ့အရာတွေကိုလည်းဘယ်နေရာမှာဘလို့ဖြစ်တယ်ဆိုတာတင်ပြထားတာတွေရှိနော်ဘာလုပ်လဲဆိုတော့အာနာယူလိုက်တယ်ယူပြီးရင်ဘာကြောင့်အာနာယူလဲအုတ်ပြီးမဲမတမာလို့အာနာယူတယ်ဆိုရင်အဲ့မတမာတဲ့နေရာတပြည်လုံးဖြစ်တာမဟုတ်ဘူးဗျအဲ့ဖြစ်တဲ့နေရာတွေကိုပဲဖြည့်ရှင်းကင်တွယ်ပေးပြီးရင်လူထုအာနာလူထုပေးလိုက်ရုံပေါ့မကောင်းလားနော်ရိုးရိုးရှင်းရှင်းလေးပဲလीအခုကအကုန်လုံးကိုရှင်းထုတ်တယ်နော်ငင်းကြံစွာဆန္ဒပြတာကိုစတင်တနက်နဲ့ပြစ်ခတ်တာသူတို့ပဲအခုတခါသူတို့ကငင်းကြံရေးခေါ်တယ်ချင်းသေးကြီးကငါတက်တက်လို့စားပါပြီလို့ပြောတယ်ငါ့ကိုယုံကြပါမင်းတို့ဘတော်မှအစားမခံရပါဘူးလို့ပြောတယ်တက်လားဆိုတော့လွဲသွားပြီဒါကျွန်တော်အသေးချထောက်ပြတာနှစ်တက်တဲ့လူလို့အခုဆက်တွယ်နေတဲ့အချို့ပုံကိုယ်တွေရှိတယ်အဲ့ဒီပုံကိုယ်တွေတစ်ချိန်ကြာရင်ကျွန်တော်အများသိအောင်ထုတ်ပြောမယ်တိတ်အရေးပါတဲ့အဖွဲ့အစည်းတွေကပုံကိုယ်တွေတော့မဟုတ်ဘူးနော်အဲ့တော့တော့ကျွန်တော်ပြောမယ်ကျွန်တော်ဘသူကမှရင်ညွှန်းပြောတာပေါ့ဒါကနံပါတ်1အချက်ကျွန်တော်ပြောပြတာအလားချင်းသေးတက်တက်လွတ်စားပြီဆိုတာကိုကြေညာတာကိုယုံတော့ဒုညာသွားလိကြဒါပဲနောက်တစ်ခုဗမာနိုင်ငံကြီးကကျွန်တော်ပြောခဲ့တယ်လို့ပဲနှစ်ချက်ကွက်ဖြစ်တယ်နှစ်ချက်ကွက်ဆိုတာဘာလဲဆိုတော့မြန်မာနိုင်ငံမှာခင်ဗျားတို့ကြည့်လိုက်လွတ်လပ်ရေးရပြီတဲ့အချိန်တော့ရွေးကောက်ပွဲတွေနဲ့တက်လာတဲ့အစိုးရခုနှစ်ဝေး1958မှာအာဏာပထမသိမ်းတယ်နော်ပြီးတော့ပြန်ပေးလိုက်တယ်ရွေးကောက်ပွဲပြန်လုပ်တယ်ဗျ
တခါရွေးကောက်ပွဲနဲ့တက်တဲ့အစိုးရပဲဥနုအစိုးရဒါကျွန်တော်အပေါ်မြင်တာကိုကျွန်တော်ပြောတာဆိုတော့အဲ့ဒီအစိုးရကိုအာနာတိတ်လိုက်တယ်တိတ်လိုက်ပြီးတော့အဲ့ဒီအစိုးရရဲ့เนาะတရားဝင်မှုတွေကိုပြန်ပြက်ပြဲသွားအောင်ဥနေဝင်းကမဆလာပါတီထောက်နေเนาะအဲ့ဒီမှာပြည်လုံးကျွဆန္ဒခံယူပွဲတွေကိုတပါတီကိုတပါတီထဲမှာပဲရှိတဲ့လူတွေကိုမဲပေးခိုင်းတယ်အဲ့ဒါနဲ့အစိုးရဖွဲ့ဩ88မှာပြိုတယ်ပြိုတော့1990ရွေးကောက်ပွဲလုပ်တယ် NLD က89ရာခိုင်နှုန်းနိုင်တယ်အခြေခံဥပဒေမရှိလို့အာဏာထွေးပြောင်းပေးလို့မရဘူးဆိုတော့တီးကိုကင်ပြီးတော့နောက်ဆုံးဘာလုပ်လဲအဲ့ဒီမဲနိုင်တဲ့ရလတ်တွေပယ်ပြတ်သွားအောင်2010ရွေးကောက်ပွဲနဲ့ဖျက်ပလိုက်တယ်အရန်လွယ်တယ်နော်အချိန်ကာလတစ်ခုကတော့ဖျက်တမ်းကြရတာပဲဆွဲသွားတာပဲဘိုင်းထိုင်းလို့ခေါ်တယ်အချိန်ဆွဲသွားတာပဲဘိုင်းထိုင်းလို့ခေါ်တာဆိုတော့အဲ့ဒီမှာခုနဝင်လာကြတာပဲခုနအချိန်လေးကြီးကိုကျုံကလေးတွေတမင်ကလေးတွေဝင်လာတာပဲအကုန်စားခံသွားတာနော်အခုတခါ2020ရွေးကောက်ပွဲဘယ်လောက်နိုင်လဲ92ရာခိုင်နှုန်းနိုင်ဟုတ်တယ်နော်အဲ့ဒါကိုပယ်ဖျက်ခြင်းလို့တရားဝင်ပယ်ဖျက်မဲ့နီလန်းဟာနောက်ထပ်ရွေးကောက်ပွဲတစ်ခုနဲ့ပထမရွေးကောက်ပွဲရလတ်ကိုပယ်ဖျက်လိုက်ဖို့အတွက်တာဆူတယ်လို့ကျွန်တော်မြင်တယ်ဥပမာတခါစားမိရင်မသိလို့ပေါ့ဗျာနှစ်ခါစားမိရင်တော့ညံ့လို့ပေါ့ဗျာတုံးကစားမိရင်တော့တော်တော်တုံးအလိုပဲဗျာကျွန်တော်ဒီလိုပဲပြောနိုင်ဒါတို့လို့လုပ်မဲ့ရွေးကောက်ပွဲကိုကျွန်တော်ပြောတာဆိုတော့ပထမရေးထားတဲ့2020ရွေးကောက်ပွဲရဲ့ရလတ်ကိုမဲမတမာရင်မတမာတဲ့နေရာကိုပဲဖြည့်ရှင်းပေးပြီးတော့ပြည်သူလူထုတည်ငြိမ်ရေးတိုးတက်ဖွံ့ဖြိုးရေးကိုရှေ့ရှုထားတဲ့စေတနာရှိတယ်ဆိုရင်သူပြောတဲ့6လအတွင်းထဲမှာဒီပြဿနာကိုဖြည့်ရှင်းပြီးတော့เนาะအစိုးရကိုအနှင်းပေးလိုက်ရမှာပေါ့အခုက6လကနေတက်တန်းတိုးလိုက်တာအခုလ60လည်းမကတော့လ600ရောက်တော့ကျွန်တော်ပြောချင်တာချက်လည်းမချက်ဒါကိုမသိဘူးလားလို့မေးတိတယ်အကုန်လုံးလေတိတိကြီးနဲ့ကိုဆက်တိုးနေတာဆိုတော့ဗမာနိုင်ငံကြီးကမီးတုံနဲ့ပိုးဖလံနဲ့တူနေဒီမီးတုံကြီးကပူမှန်းတိတယ်ဒါပေမဲ့အဲ့ဒါကိုနှစ်တက်နေဆက်တိုးတယ်အဲ့ဒီမီးတုံကြီးဒါငါတို့ပိုးဖလံမီးလောင်သွားမတိုးဘူးအဲ့ဒီမီးတုံကြီးတောက်စမ်းกว่าငိမ့်တဲ့ခါကျမှငါတို့ကိုတည်းမှာဘယ်လိုလဲမဟုတ်ဘူးဆိုတော့ပေးခြင်းတဲ့ message ကရွေးကောက်ပွဲရလတ်အများပြည်သူရွေးကောက်တင်မြှောက်ထားတဲ့ရလတ်ပြည့်စည်သွားစေဖို့เนาะအဲ့ဒါကိုနောက်ရွေးကောက်ပွဲနဲ့အမြဲတမ်းအစားထိုးပြီးတော့ပြည့်စည်ပြစ်တယ်ဆိုတဲ့ဥစ္စာရဲ့ရလတ်ကိုကောင်းကောင်းသိရင်လုံလောက်ပြီနိုင်ငံရေးသမားတွေဒီအချိန်မှာတပူလည်းမတွေးနဲ့တော့ဒါရွေးကောက်ပွဲနဲ့ပတ်သက်တဲ့ကိစ္စနောက်တစ်ခါတန်အမကြီးဦးကျော်မိုးထွန်းနဲ့ပတ်သက်တဲ့ကိစ္စတိုင်မကြီးဥကြုံမိုးထုံးကိုဒီဇင်ဘာမှာဆက်ခံမလားမခံဘူးလားဆိုတာသူကိုယ်တိုင်တောင်မသိဘူးဟုတ်ပါတယ်သူသိလို့လည်းမဖြစ်ဘူး Credential Committee ကသူ့ကိုချိုးပြောစရာလည်းမရှိဘူးသူပြောတာလည်းမှန်တယ်ဒါပေမဲ့သူ့ကိုခန့်အပ်ခဲ့တာက NUG မဟုတ်ဘူးအဲ့ဒါဆရာတို့တေချာလေးစဉ်းစားအောင်2020ခုနှစ်စက်တင်ဘာလမှာသူဟာဦးဟောက်ထိုးစန်းနေရာမှာဒေါ်အောင်ဆန်းစုကြည်အစိုးရကတရားဝင်ပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့အစိုးရကနော်နိုင်ငံတကာinternational ဥပဒေအရဘူလတ်တက္ကမရှိနေတဲ့ membership protocol လို့ခေါ်တယ် membership protocol ဘူလတ်တက္ကအဖွဲ့ဝင်နိုင်ငံများလိုက်နာရမယ့်စီးနှင်းစည်းကမ်းနဲ့အညီအဲ့ဒီအစိုးရရဲ့ mandate နဲ့ခန့်ခဲ့တဲ့အတွက်သူက mandatory ambassador ဖြစ်တယ် mandatory ambassador ဆိုတာเนาะသူအစားထိုးတာမဟုတ်ဘူး appointee မြအဲ့ဒီ appointee တော်မှာအများပြည်သူရွေးကောက်တင်မြှောက်ထားပြီးเนาะလက်ရှိတည်ဆဲအစိုးရကခန့်ခဲ့တဲ့တန်မှန်ပူရှင်းသွားအောင်ဖတ်ပြောမယ်စကစကအာနာသိမ့်ပြီးတော့ဥကြော်မိုးထွန်းနေရကိုတန်အမတ်စားထိုးဖို့ဆေးလွတ်တယ်မဟုတ်ဘူးဗျလုံးလုံးမရဘူးဗျခုနသမကကြီးအဲ့ဒါကိုလက်ခံပေးလို့မရဘူးဗျဘာဖြစ်လို့လဲဆိုအဲ့ဒီလိုရရင်ရှိသမျှနိုင်ငံတွေအာနာသိမ့်ပြီးတော့တန်အမတ်တွေကိုတို့စိတ်တိုင်းရချိန်နေတော့မှာပေါ့အဲ့ဒါဆိုရင်ကဘာပေါ်မှာအာနာသိမ့်လိုက်တိုင်းငါတို့ကတန်ကင်းတမန်ကင်းပါဝါရှိတယ်ဖြစ်သွားမှာပေါ့ဟုတ်ဘူးလားအဲ့ဒါတရုတ်မသိဘူးလားမေးတရုတ်သိတယ်ရုရှားလည်းသိတယ်အဲ့ဒါကြောင့်ဘယ်နှစ်နှစ်ရှိပြီလဲငြိမ်ခဲ့တာ right အာမဟုတ်ဘူးသူ့တော်ငါတို့လက်မခံနိုင်တော့ဘူးစကားစားလွှတ်မဲ့လူကိုခတ်ရမယ်လုံးလုံးမရဘူးဗျမဆိုင်ဘူးဗမာပြည်မှာအာဏာယူထားတာသူကိစ္စဦးကျော်မိုးထွန်းရဲ့ပါဝါက NLD အစိုးရကသူ့ကိုခန့်ခဲ့တာဦးကျော်မိုးထွန်းရဲ့အမားဟာ NLD အစိုးရသားတွေတာဝန်ဟိုဒီ NLD အစိုးရသားတွေတရားဝင်အစိုးရဖြစ်တယ်ဆိုတာကိုမဖြတ်တမ်းပဲနဲ့ NUG ကိုသွားဖြတ်တမ်းတာခင်ဗျားတို့အမှဖင်ကောင်းလွဲတယ်ဒါလည်းကျွန်တော်ပြောတာနော်မင်းငယ်ကတန်ကင်းတမန်ကင်းကိုနားလေတဲ့လူတွေကိုမေးကြည့်အောင်ခင်ဗျားတို့မဆဲကြနဲ့ကျွန်တော်ကောင်းကောင်းပြောတာအမှန်မှာဥကြုံမိုးထွန်းက NLD အစိုးရကို loyalty ဖြစ်ရမှာ NUG ကို loyalty လောက်ရမှာမဟုတ်ဘူး
အခုက NLD အစိုးရအကြောင်းဘာမှကြားတော့ဘူးဆို NLD အစိုးရရှိတယ် NLD အစိုးရမဖြတ်သိမ်းဘူးဆရာတို့ရဲ့ခင်ဗျားတို့က complaint လာတက်မယ်ကျွန်တော်တို့ကယာယီအစိုးရဘာပဲဖြစ်ဖြစ်ယာယီပဲဖြစ်မယာယီပဲဖြစ်ဖြစ်ခင်ဗျားတို့ဖွဲ့ထားတဲ့ဖွဲ့စည်းပုံနဲ့ခင်ဗျားတို့ကနေ့ပြောဆိုလုပ်ကင်နေတာနဲ့ခင်ဗျားတို့ကအာဏာပိုင်အဖွဲ့စည်းတစ်ခုဖြစ်တယ်လို့ခင်ဗျားတို့ကိုခင်ဗျားတို့ပေါ်ပြနေတဲ့ကိစ္စဖြစ်တယ်တို့ကြောင့်ဦးကျော်မိုးထွန်းဟာ NLD ကmandate နဲ့ခန့်ထားတဲ့ mandatory ambassador ဟာနောက်တစ်ချိန်ရွေးကောက်ပွဲလုပ်ပြီးတော့တန်အမတ်ကြီးတယောက်ကိုစကစကဘုံမရောက်နိုင်ကအဲ့ဒီမှာတံမရလုပ်လို့မယ်ခင်ကြီးကဒုတံမရလုပ်လို့ပဲဘာလို့တကူးနှစ်ကောင်လေဟုတ်တယ်မလားအဲ့တော့ကျွန်တော်မနာနဲ့တော့ကျွန်တော်ပုံမှန်လေးလေးပြောတာနော်အဲ့တော့အခုမာရဝိရိယဇေဒီတော်ကြီးကိုဘဒုပတ်ဆိုင်နဲ့တည်းချားပြန့်လေကျွန်တော်အမဘွဲလက်မှတ်တွေတခါလေးနေပြီးတော့မှတခါတနာအဲ့ချားပြန့်နေကိုပေးတာလေပြီးတော့ခင်ဗျားအဲ့ချားပြန့်နေကိုဖမ်းပြီးတော့လက်ထိတ်ကပြီးတော့တရုတ်လာခေါ်ခိုင်းလိုက်တယ်လေအဖေရရတော့ခင်ဗျားတို့အဲ့မှာဗမာပြည်မှာရာဇဝင်ရှိတာကိုငတ်တက်ပြားဖျားတယ်ဆိုတော့ဒါမှငတ်တက်ပြားဆင်းရဲသားလည်းပြေးတယ်နော်နောက်ငတ်တက်ပြားခိုးတာကလည်းတထင်းမင်းတကြွယ်ပတ်စံရှိတဲ့သူတွေစီကပဲခိုးတာဆင်းရဲသားပြည်သူတွေစီကနေခိုးတာမဟုတ်ဘူးငတ်တက်ပြားအဲ့ဒါလေးလည်းခင်ဗျားတို့သိထားဖို့လိုတယ်ဆိုတော့ငတ်တက်ပြားဆင်းရဲသားပြည်သူတွေကိုနှိပ်စက်ဘူးဒါကျွန်တော်ပြောချင်တာလားဒါကြောင့်ဥကြောမိုးထွားဟာလာမယ့်ဒီဇင်ဘာလမှာလည်းလက်ရှိအခြေအနေမှာပဲဆက်ရှိမယ်လို့ကျွန်တော်ပြောနိုင်တယ်ဆက်မရှိဘဲနဲ့စကားစဆီလွတ်တဲ့လူခန့်အပ်လိုက်ရင်ကုလသမဂ္ဂကြီးလောကမှားသွားပြီတချို့ကြတော့မကြော်ရတဲ့စီးကိုမကြော်ရဘူးကုလသမဂ္ဂသူတို့လည်းသိတယ်အဲ့ဒါနော်အဲ့မှာရုရှားတို့တရုတ်တို့ဗီဒိုအာနာကြီးဘယ်လောက်ကြီးနေပလိစီရှေ့နေတဲ့ပရိုတိုကောတွေကိုအရန်ကြော်လို့တော့မရဘူးဗျဒါကြောင့်ဥကြော်မှုထုံးလည်းဖယ်မယ်နိုင်ငံတကာတန်ခင်းတမန်ခင်းကိုလည်းရတဲ့လောက်ပြန်ခင်းဖို့အတွက်ရွေးကောက်ပွဲလုပ်ပြီးတာနဲ့ဆီလွတ်တဲ့တန်အမတ်ကြီးနဲ့သူတို့ကအစားထိုးဖို့ကြိုးစားတယ်ပထမ2020မှာရွေးကောက်ခဲ့တဲ့ဥစ္စာတွေအားလုံးကပယ်ပြတ်သွားတယ်ဒီသဘောမျိုးလုံးဒါကိုလည်းသိထားတဲ့ဒါကျွန်တော်အမှန်ပြောပြတာအခုကဗမာပြည်ကဘာနဲ့တူလဲဆိုတော့ဆိုင်းတန်ဘုံတန်ကြားရင်မနေနိုင်ဘူးเนาะချက်ချင်းဖင်ရွထားကြတဲ့အမျိုးဒီဆိုင်းကဘလူးဆိုင်းတီးနေတာခင်ဗျားတို့ဦးမျိုးတဲ့ဆိုင်းတီးနေတာမဟုတ်ဘလူးဆိုင်းနဲ့ဦးမျိုးဆိုင်းတော့ခွဲခြားတတ်ဖို့လိုတယ်လို့ကျွန်တော်ပြောချင်တယ်နောက်တစ်ခုထပ်ပြောချင်တယ်နောက်တစ်ခုကမြန်မာနိုင်ငံရဲ့ဒါဆိုရင်နိုင်ငံရေးအခင်းကျင်းကဘာဖြစ်လာမလဲပေါ့ဆိုတော့မြန်မာနိုင်ငံကຫນွေဥတော်လှန်ရေးကိုလူတွေကဟာအຫນွေဥတော်လှန်ရေးຫນွေဥတော်လှန်ရေးဆိုတော့ထောက်ခံနေကြတယ်ຫນွေဥတော်လှန်ရေးဆိုတာစစ်တပ်ကအာဏာယူပြီးတော့အကြမ်းဖက်လို့ပြစ်ခတ်လို့တပ်ဖြတ်လို့ပြန်တုပ်ပြန်ပြီးစစ်အာဏာရှင်မလိုချင်တော့တဲ့တော်လှန်ရေးအဲ့ဒါကိုခင်ဗျားတို့ရှင်းရှင်းလေးနားလည်ရအောင် NUG အာဏာရအောင်လုပ်တဲ့တော်လှန်ရေးမဟုတ်ဘူးဟုတ်ကဲ့မနက်ခင်းသတင်းတွေဒီလောက်ပဲဖြစ်ပါတော့အစားဆုံးကြည့်ပေးသူရောက်ဆိုင်ကိုထူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ